အထက်မြန်မာပြည်တပင်လောကသားများတွေ့ဆုံပြီးဇက်တပင်နဲ့ဆိုင်းဝိုင်းစည်းကမ်းအသစ်များအတည်ပြုနိုင်ခဲ့တယ်လို့မြန်မာနိုင်ငံတပင်ပညာရှင်များအစည်းအရုံးဗဟိုကထုတ်ပြန်ပါတယ်။မြန်မာနိုင်ငံတပင်ပညာရှင်များအစည်းအရုံးဗဟိုအဖွဲ့ကဦးစီးပြီးအထက်မြန်မာပြည်ပြည်နယ်နဲ့တိုင်းဒေသကြီးအနှံ့ကတပင်လောကသားတွေတွေ့ဆုံပြီးဇက်တပင်နဲ့သက်ဆိုင်တဲ့စီမင်းအသစ်တွေကိုအတည်ပြုနိုင်ခဲ့တာပါ။အခုဒီဟာပြင်ဒါပြည်ပြန်အခြေခံပြီးဒါဒီပြည်ပြန်လာနေတယ်ပြည်ပြန်လာကြမယ်အခုကဒီဘက်ရထပ်ပါအကုန်ပါတော့ဒါမဟုတ်အချင်းချင်းကြရစကားအားဒီပါတဲ့အတွက်ပြည်ပြန်အားလို့သိတယ်ဒါလို့ဒီလိုဆောင်ပြတာပြည်ပြန်လာတို့ရှိဟောင်းပြည်ပြန်လာကိုကြားလို့ပေါ်ဆက်လာတယ်လို့ယုံကြည်ပြီးတော့ဒီဘက်ကိုပြန်အဲ့ဒီစီးမြင့်တွေအရမြမဆိုင်ဝိုင်းတွေမှာအနောက်တိုင်းတူရိယာသုံးဆွဲမှုကိုခွင့်မပြုဖို့ဆုံးဖြတ်ခဲ့ကြပါတယ်။ဒါအပြင်ဆိုင်ဝိုင်းတွေမှာခေတ်ပေါ်သချင်းတွေကိုလည်းတပွဲမှာ1 နာရီလောက်ပဲတိခတ်ခွင့်ပြုတော့မှာဖြစ်ပါတယ်။အဲ့ဒီစီးမြင့်တွေထဲမှာတပင်လောကယဉ်ကျေးမှုနဲ့မအပ်ဆက်တဲ့အတူအပြတ်ဝတ်စားဆင်ရင်မှုတွေကိုလည်းလုံးဝမလုံဆောင်ကြဖို့ကန့်သက်လိုက်ပြီးဖြစ်ပါတယ်။မြမဆိုင်ကတော့မြန်မာမှုနဲ့ပြောပြီးတာအကောင်းဆုံးပေါ်ထားတယ်။အဲ့ဒီမြန်မာမှုနဲ့ပြောပြီးတဲ့နေရာမှာဒီနောက်တိုင်းတွေရောရှက်ပြီးတော့သူတို့ရဲ့စာဝန်တွေရေးအတွက်အသုံးပြုတာနေပြီးပို့ပြီးတော့နေကျုံကုန်တာပေါ့နေကျုံကုန်လို့ဒီဟာကိုပြန်ပြီးရှင်းလင်းနေရတာကိုခက်ခဲတာပေါ့လားအခုစင်းမြင့်သစ်တွေကိုအခုနှစ်အတွင်းမှာပညာပေးကာလအဖြစ်သတ်မှတ်ပြဋ္ဌာန်းသွားမှာဖြစ်ပြီးနောက်ပိုင်းကာလတွေမှာတော့ဥပဒေဖြစ်မြောက်ရေးအတွက်သက်ဆိုင်ရာလွှတ်တော်အတွင်းအဆိုပြုသွားမှာပဲဖြစ်ပါတယ်ရှင်